ါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရယ် VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ရှင် Zaporizhia Nuclear Database ဆက်ယုံကို IAEA ကလာရောက်စစ်ဆေးနိုင်ဖို့ရုရှားဘက်ကတားဆီးစရာမရှိဘူးလို့ Ukraine သမ္မတ Zelensky ကပြောပါရယ် Indonesia နိုင်ငံ Bali မြို့မှာပြုလုပ်နေတဲ့ G20 နိုင်ငံသားရေးဝန်ကြီးတွေရဲ့အစည်းအဝေးမှာရုရှားရဲ့ Ukraine ပေါ်ကျူးကျော်စစ်ကိုအနောက်နိုင်ငံတွေကအကြီးအကျယ်ဝေဖန်တာကြောင့်ရုရှားနိုင်ငံသားရေးဝန်ကြီး Sergey Lavrov အစည်းအဝေးခန့်မှန်းတွေကနေဒေါသတကြီးထွက်သွားခဲ့ပါတယ် Ukraine Zaporizhia Nuclear Database ဆက်ယုံကိုအပြည်ပြည်ဆိုင်ရာအမှုမြှင့်ဆွေးနွေး Agency IAEA ကလာပြီးတော့စစ်ဆေးနိုင်မှုတွေရုရှားဘက်ကတားဆီးစရာအကြောင်းရှိဘူးလို့ Ukraine သမ္မတ Volodymyr Zelensky ကကြာသာပြီးနေမိန့်ခွန်းမှာပြောဆိုပါတယ်Россия має негайно, безумовно допустити представників МАГАТЕ на станцію, так само негайно і безумовно вивести свої війська. IAEA Gozaleri ဆက်ယုံကိုလာပြီးစစ်ဆေးဖို့အတွက်ရုရှားကချက်ချင်းချင်းချင်းမရှိခွင့်ပြုပေးရမှာဖြစ်တယ်လို့ရုရှားတပ်တွေဆက်ယုံပိုင်တဲ့ကနေချက်ချင်းရုပ်သိမ်းပေးရပါမယ်။ဒါကိုသေးချာမလုပ်နိုင်တော့နျူကလ িয়ার နဲ့တရောင်ကြီးဘေးတင်ရေးဘေးကင်းရေးဆိုင်ရာနိုင်ငံတကာဆောင်ရွက်စရန်နေအားလုံးအမိုက်ပုံးနေပြစ်လိုက်ဖို့ပဲရှိတယ်လို့ပြီးတော့ရုရှားကနိုင်ငံတကာစီးပင်းစည်းကမ်းတွေကိုချိုးဖောက်နေတယ်လို့ Ukraine သမ္မတ Volodymyr Zelensky ကပြောပါတယ်သမ္မတ Zelensky ဟာမနေ့ရက်က Lviv မြို့မှာကုလသမဂ္ဂထွေထွေတွင်းမှုချုပ် Antonio Guterres နောက်တူရကီသမ္မတ Recep Tayyip Erdogan တို့နဲ့လည်းတွေ့ဆုံခဲ့ပါတယ်တူရကီသမ္မတအာဒိုဝန်နဲ့ကာကွယ်ရေးစီးပွားရေးနဲ့စွမ်းအင်ပူးပေါင်းဆောင်ရွက်မှုတွေအပါအဝင်အကြောင်းအရာတော်တော်များများဆွေးနွေးပစ်ခဲ့တယ်လို့သမ္မတဇယ်လန်စကီကပြောပါရယ်ဆာဖိုရီရှာတာပေးဆက်ယုံနေရာကိုစစ်မဲ့ဇုံဖြစ်သတ်မှတ်ပေးဖို့နဲ့စစ်လက်နဲ့ပစ္စည်းတွေနဲ့ဝန်ထမ်းတွေဖယ်ရှားဖို့ကုလတွင်းရေးမှူးချုပ်ဂူတရက်ကမနေ့ကတောင်းဆိုခဲ့ပါရယ်နျူကလ িয়ার ဆက်ယုံဘေးကင်းရေးနဲ့လုံခြုံရေးကိုအနည်းဖြစ်စေနိုင်တဲ့ဘလူးလုံရမျိုးကိုမဆူရှောင်ရှားဖို့အတွက်အားလုံးသိရှိနားလည်သင့်တယ်လို့လည်းတွင်းရေးမှူးချုပ်ဂူတရက်ကပြောပါရယ်ရှင်အင်ဒိုနီးရှားနိုင်ငံဘာလီမြို့မှာလုပ်နေတဲ့ G20 နိုင်ငံကြီးဝန်ကြီးတွေရဲ့အစည်းအဝေးမှာရုရှားရဲ့ယူကရိန်းပေါ်ကျူးကျော်စစ်ကိုအနောက်နိုင်ငံတွေကအကြီးအကျယ်ဝေဖန်တဲ့အတွက်ရုရှားနိုင်ငံကြီးဝန်ကြီးဆာဂေးလက်ဖရော့ဖ်အစည်းအဝေးခန့်မှန်းတွေကနေဒေါသတကြီးထွက်သွားခဲ့ပါတယ်။ဝန်ကြီးလက်ဖရော့ဖ်ဟာတခြားအဖွဲ့ဝင်တွေပြောတာကိုတော့နားမထောင်ဘဲသူမိန့်ခွန်းပြောပြတာနဲ့အစည်းအဝေးကနေကထွက်သွားတဲ့အတွက်ဒါဟာအပြုသဘောဆောင်တဲ့လုပ်ရမဟုတ်ဘူးလို့ EU ဥရောပသမဂ္ဂနိုင်ငံကြီးရဲ့အကြီးအကျယ်ဂျိုးဆက်ဘော်ရယ်ကပြောပါတယ်။အစည်းအဝေးတက်နေတဲ့လူတိုင်းကဒီစစ်ပွဲကိုရက်ဆိုင်မှုတောင်းဆိုတာမှတသဘောတည်းရှိတယ်လို့အထူးသဖြင့်စစ်ပွဲရဲ့အကျိုးဆက်ကိုယူကရိန်းတနိုင်ငံနဲ့မဟုတ်ဘဲနဲ့တကဘာလုံးကလူသန်းပေါင်းများစွာခံစားနေရတယ်လို့ EU နိုင်ငံကြီးတာဝန်ခံအကြီးအကဲဂျိုးဆက်ဘော်ရယ်ကပြောပါတယ်မနေ့ပိုင်းအစည်းအဝေးမှာဂျာမနီနိုင်ငံသားရေးဝန်ကြီးအနာလီနာဘာဘော့ကရုရှားကျူးကျော်စစ်ကိုဝေဖန်တဲ့အချိန်မှာဝန်ကြီးလက်ဖရော့ကအစည်းအဝေးခန့်မှန်းရေးကပထမတစ်ကြိမ်ထွက်သွားပြီးတော့မိုးလွယ်ပိုင်းအစည်းအဝေးမှာလည်းယူကရိန်းနိုင်ငံသားရေးဝန်ကြီးဒီမီထရိုကူလီဘာစကားမပြောခင်မှာအစည်းအဝေးခန်းထဲကနေပြီးတော့ထွက်သွားခဲ့တာပါ။တောက်ကြံနေ G20 စည်းဝေးပွဲမှာအနောက်နိုင်ငံတွေကရုရှားကျူးကျော်စစ်နဲ့ပတ်သက်ပြီးတော့ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ဖရော့ကိုပြင်းပြင်းထန်ထန်ဝေဖန်ပြောဆိုခဲ့တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကလည်းပြောပါရရှင်ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နော်လင်းဟေးဆာကိုဖမ်းဆီးအကြမ်းကြခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့နောက်ပိုင်းတင့်တော်တဲ့အချိန်တစ်ခုမှာတွေ့ဆုံဝင်ပေးမယ်လို့စစ်ကောင်စီအကြီးအကဲကပြောကြားခဲ့တယ်လို့ကုလသမဂ္ဂကပြောပါရယ်အထူးကိုယ်စားလှယ်နော်လင်းဟေးဆာနဲ့ဗိုလ်ထုနေကနေပြည်တော်မှာတွေ့ဆုံတဲ့အချိန်မှာဘိုးချုပ်မူကြီးမင်းအောင်လှိုင်ကအဲ့လိုပြောကြားခဲ့တယ်လို့အတွင်းမှုချုပ်ရဲ့လက်ထောက်ပြောခွင့်ရ Foreign Hawk ကမနေ့ကအကြံအစည်နေမှာပြောပါရယ်လက်တလုံးမှာတော့ဒေါအောင်ဆန်းစုကြည်ရဲ့ကျမ်းမာရေးနဲ့နေမှုထိုင်မှုကိစ္စတွေကြီးရှုဆောင်ကြက်သွားမယ်လို့စစ်ကောင်စီဘက်ကပြောတယ်လို့ဆိုပါရယ်အထူးကိုယ်စားလှယ်နော်လင်းဟေးဆာဟာဩဂုတ်လ18ရက်ကနေ18ရက်နေ့ထိမြန်မာနိုင်ငံကိုနှစ်ရက်ကြာသွားရောက်ခဲ့ပေမဲ့အကျဉ်းချနေတဲ့ဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်မရခဲ့တဲ့စစ်ကောင်စီတာဝန်ရှိသူတွေကလွဲပြီးတော့ပြည်တွင်းမှာရှိတဲ့နိုင်ငံရေးပါတီတွေအပါအဝင်တခြားအင်အားစုတွေနဲ့လည်းတွေ့ဆုံခွင့်မရခဲ့ပါဘူး။ခီးစဉ်ပထမနေ့ဖြစ်တဲ့ဗုဒ္ဓဟူးနေ့မှာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံပြီးတော့မနေ့ကမြန်မာနိုင်ငံကပြန်မထွက်ခွာခင်မှာစစ်ကောင်စီငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ကောင်ဆောင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်နဲ့တွေ့ဆုံခဲ့ပါတယ်။ဒီဆွေးတွေ့ဆုံမှုတွေအတွင်းမှာပဋိပက္ခဖြစ်နေတဲ့နေရာတွေမှာစာနာမှုဆိုင်ရာအကူအညီတွေပေးနိုင်ရေးအဲ့ဒီလုပ်ငန်းစဉ်တွေအတွက်အထူးကိုယ်စားလှယ်နဲ့နှစ်ဖက်အနီးကပ်ပူးပေါင်းဆောင်ရွက်ရေးတို့အတွက်ဆွေးနွေးဖြစ်ခဲ့တယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့လက်ထောက်ပြောခွင့်ရ Foreign Hawk ကပြောဆိုပါတယ်ရှင်
မြန်မာနိုင်ငံအတွင်းအရေးပေါ်အကူအညီလိုအပ်နေတဲ့သူတွေအတွက်အသက်ဆွန့်ပြီးတော့ကူညီဆောင်ရွက်ပေးနေကြတဲ့သူတွေ၊ကူညီဆောင်ရွက်ပေးရင်အသက်ပေးသွားကြသူတွေနဲ့ထိခိုက်ဒဏ်ရာရသူတွေအားလုံးကိုလေးစားဂုဏ်ပြုတဲ့အကြောင်းဒီကနေ့ကြေညာတဲ့ကမ္ဘာလူသားချင်းစာနာမှုဆိုင်ရာနေ့မှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပူးပေါင်းဆောင်ရွက်ရေးမှူးရာမနသန်ဘာလာခရစ္စနာဒီကနေ့ကြီးညာချက်ထုတ်ပြန်ပါတယ်လိုအပ်နေတဲ့ဆန္ဒမှုဆိုင်ရာအကူအညီတွေပေးဖို့နိုင်အောင်လူမှုအတိုင်းဝိုင်းကိုထိတ်လန့်စေတဲ့အဆုံးမသတ်နိုင်တဲ့အကြမ်းဖက်မှုတွေကိုရပ်တန့်ဖို့ဒီကနေ့မှာတောင်းဆိုတဲ့အကြောင်းလဲကြီးညာချက်မှာဖော်ပြပါတယ်အရသားတွေကိုပြစ်မှတ်မထားသင့်သလိုနိုင်ငံတကာကထုတ်ပြန်တဲ့ဥပဒေတွေနဲ့အညီမြန်မာနိုင်ငံကဆန္ဒမှုဆိုင်ရာအကူအညီပေးနေသူတွေအနေနဲ့အနောက်ရှေ့အကန့်အသတ်မရှိလုပ်ကင်ခွင့်ရှိတဲ့နယ်လို့လဲဆိုပါတယ်မြန်မာနိုင်ငံအတွင်းအကူအညီလိုအပ်နေတဲ့လူမှုအတိုင်းဝိုင်းကိုအကူအညီထောက်ပံ့ရေးလှုပ်ဆောင်နေတဲ့ကွန်ရက်တွေနဲ့အတူရပ်တည်ပြီးတော့ကုလသမဂ္ဂနိုင်ငံတကာ NGO ဖွဲ့စည်းတွေနဲ့နိုင်ငံတကာကျက်ချီနေအဖွဲ့တွေကဝိုင်းပြီးတော့အကူအညီပေးနေတဲ့အကြောင်းမြန်မာပြည်သူတွေနေစဉ်ကြုံတွေ့ခံစားနေရတဲ့တောကတွေရော့ကြရေးနီလန်းရှာပြီးမကြီးမတွားကူညီပေးနေတဲ့သူတွေကိုလေးစားဂုဏ်ပြုတဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပူးပေါင်းဆောင်ရွက်ရေးမှူးရာမနသန်ဘာလာခရစ္စနန်ရဲ့အကြေညာချက်မှာဖော်ပြပါတယ်မြန်မာပြည်သူတွေလိုအပ်နေတဲ့ကူညီတွေကိုနိုင်ငံတကာအတိုင်းဝိုင်းကစေတနာထက်သန်စွာနဲ့အခုလိုကာလမျိုးမှာကူညီပေးကြဖို့ကမ္ဘာလူသားချင်းစာနာမှုဆိုင်ရာဒီကနေ့မှတောင်းဆိုလိုပါကြောင်းလဲကြေညာချက်မှာဖော်ပြပါတယ်ရှင်မြန်မာနိုင်ငံရဲ့စီးပွားရေးအချက်အချာမြို့တော်ရန်ကုန်မှာစီးပွားရေးကြက်တဲမှုတွေနဲ့ရင်ဆိုင်နေရတဲ့အတွက်ဒေသခံတွေဟာအခြေခံလိုအပ်ချက်ဖြစ်တဲ့အစားတောက်နဲ့စားသုံးစီကိုတန်းစီပြီးတော့စားသုံးနေရတဲ့အကြောင်းကို AFP သတင်းကဖော်ပြပါတယ်။မနစ်ဖေဗူရီလစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစီးပွားရေးကျဆင်းမှုနဲ့ရင်ဆိုင်နေရတဲ့ပြည်သူတွေဟာစစ်ကောင်စီကနိုင်ငံညာငွေလဲလှယ်မှုကိုတင်းတင်းကြပ်ကြပ်ထိန်းချုပ်လိုက်တာအပြင်ပို့ကုန်သွင်းကုန်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လွှဲမှားတဲ့အစီအမံတွေကြောင့်ပြည်သူတွေဟာတဖြည်းဖြည်းကြက်တဲလာနေပါတယ်။ဒါအပြင်ရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်တာရဲ့နောက်ဆက်တွဲဖြစ်ကမ္ဘာလုံးဆိုင်ရာစားသုံးကုန်ဈေးတွေဟာအစမတန်တက်နေတဲ့အကျိုးဆက်တွေကိုလည်းခံစားနေရတဲ့မြန်မာပြည်သူတော်တော်များများဟာပရဟိတစည်တနာရှင်တွေလှူဒန်းတဲ့အစားအသောက်တွေပေါ်မှာမှီခိုအားထားနေကြရပါတယ်မြန်မာနိုင်ငံလူဦးရေ40ရာခိုင်နှုန်းဟာနိုင်ငံတော်ကသတ်မှတ်ထားတဲ့ဆေးရဲမွေးတည်မှုနှုန်းအောက်ကိုရောက်နေတယ်လို့ကမ္ဘာပံကဇူလိုင်လတုန်းကလည်းပြောပါတယ်။ဒါအပြင်စားသောက်ကုန်ဈေးနှုန်းဟာမနှစ်မတ်လကနေနှိုင်းရှင်ရင်အခုနှစ်မှာ 18.3 ရာခိုင်နှုန်းတက်သွားတယ်လို့ဆိုပါတယ်။တဲယူပို့ဆောင်ကဈေးတွေမြင့်တက်တဲ့အပြင်နိုင်ငံအတွင်းစစ်ကောင်စီနဲ့အတိုက်ခံအင်အားစုတွေကြားမှာတိုင်းပြည်နေရာတော်တော်များများမှာအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေရှိနေတဲ့အတွက်စံဈေးနှုန်းတွေဟာလည်းအစမတန်တက်နေတယ်လို့ဆိုပါတယ်အခြေခံစားသောက်ကုန်ဈေးနှုန်းတွေမြင့်တက်နေတဲ့အကြောင်းစစ်ကောင်စီထုတ်မြန်မာအလင်းသတင်းစာမှာလည်းနေ့စဉ်ထုတ်ပြန်လေးရှိတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်ရှင်2019ခုနှစ်ကလေးကလူမြင်ကွင်းမှာမတွေ့ခဲ့ရတဲ့တရုတ်ကနေဒါဘီလီယနာတတိယျောက်ကျန်းဟွာကိုတရုတ်နိုင်ငံရှန်ဟိုင်းမြို့တရားရုံးကထောင်ဒဏ်73နှစ်နဲ့နောက်သူပိုင် Tomorrow Holdings Company ကိုတန်ငွေယွမ်55.3ဘီလီယံတောက်ကြနေမှာချမှတ်လိုက်ပါတယ်ရှောင်းနဲ့သူ့ရဲ့ကုမ္ပဏီကိုအများသူငံအငွေတွေကိုတရားမဝင်သိမ်းယူတာအနှံ့ထားတဲ့ပစ္စည်းတွေကိုမတရားသိမ်းယူတာရမုံငွေတွေကိုတရားမဝင်အသုံးပြုတာနဲ့လက်ပေးလက်ယူမှုတွေအတွက်တရားစွဲဆိုခဲ့တယ်လို့ရှန်ဟိုင်းတရားရုံးကပြောပါတယ်သူနဲ့သူ့ကုမ္ပဏီတို့မှာအပြည့်ရှိချောင်းဝန်ခံခဲ့ပြီးတော့တရားမဝင်ရယူထားတဲ့ငွေတွေနဲ့ဆုံးရှုံးမှုတွေကိုပြန်လည်ရယူဖို့အတွက်ပူးပေါင်းဆောင်ရွက်ပါမယ်လို့ကတိပြုတဲ့အတွက်ပြည်ထောင်လျှော့ပေါ်ခဲ့တယ်လို့လည်းတရားရုံးကပြောပါတယ်တရုတ်ကွန်မြူနတီပါတီထက်တန်းလွှာအတိုင်းဝိုင်းနဲ့ဆက်ဆက်မှုရှိတယ်လို့ထားတဲ့တရုတ်နိုင်ငံဘွားရှောက်ကိုစိန်ခမ်းဟောက်ကောက်ဟိုတယ်တစ်ခုကနေပြီးတော့ဘီတက်ကလထိုင်းနဲ့တွန်းပြီးတော့ခေါ်သွားတာကိုနောက်ဆုံးတွေ့မြင်ခဲ့ရတဲ့အကြောင်းအဲ့ဒီတော့ကသူနဲ့နီးစပ်တဲ့သူတူကရိုက်တာသတင်းကိုပြောပါရယ်ရှောင်းနဲ့သူကုမ္ပဏီဟာဘန်နာရေးစီမံခန့်ခွဲမှုစီမင်းတွေကိုအကြီးအကျယ်ချိုးဖောက်ခဲ့ပြီးတော့နိုင်ငံတော်ဘန်နာလုံခြုံရေးကိုထိခိုက်ခဲ့တယ်လို့တရားရုံးကပြောပါရယ်တောက်ချာနေပုံမှန်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့ရှောင်းကိုကနေဒါနိုင်ငံသားအနေနဲ့ကောင်စစ်ဆိုင်ရာလှုပ်ထုံးလုံနည်းအရာတွဲဆောင်ခွင့်ရမရမေးမြန်းတာမှာတော့တရုတ်ဥပဒေအရနှစ်နိုင်ငံနိုင်ငံသားအဖြစ်ခံယူတာကိုအတိအမှန်မပြုတဲ့အတွက်တွေ့ခွင့်မရနိုင်ကြောင်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရ One Way Bank ကပြောပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘေကျင်းမှာရှိတဲ့ကနေဒါတန်ယုံကရော Tomorrow Holdings Company ကပါတစုံတရာမှတ်ချက်ပေးတာမရှိပါဘူးရှင်
မြောက်ကိုရီးယားကနျူကလ িয়ার လက်နက်ဖြတ်သိမ်းရင်တောင်ကိုရီးယားကစီးပွားရေးရအကူအညီပေးဖို့ဆန္ဒရှိတယ်လို့ပြောတဲ့အပေါ်မှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းရဲ့အမဖြစ်သူဩဇာညောင်းသူကင်မီယိုဂျွန်းကမကြည်မနဲ့ဝေဖန်လိုက်ပါတယ်မြောက်ကိုရီးယားနျူကလ িয়ার အစီအစဉ်တွေဖြတ်သိမ်းရင်စီးပွားရေးရအပြန်အလှန်ကူညီဖို့တောင်ကိုရီးယားသမ္မတရင်ဆောက်ယူကဗုဒ္ဓဟူးနေ့တုန်းကသူသမ္မတရာဒူရဲ့တရားအပြည့်သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်းတောင်ကိုရီးယားသမ္မတကအလားတူပြောဆိုခဲ့ပူတာပါ။ဒါနဲ့ပတ်သက်ပြီးတော့တောင်ကိုရီးယားသမ္မတကိုတုတ်ဆိတ်နေဖို့အတွက်ခေါင်းဆောင်ကင်ဂျွန်ဝင်းရဲ့အမကင်မြွန်ဂျွန်းကပြောဆိုတာပါ။အရေးမပါတာတွေပြောနေမယ့်အစားနှုတ်ဆိတ်နေတာကပိုကောင်းပါလိမ့်မယ်လို့ကင်မြွန်ဂျွန်းကပြောတာကိုနိုင်ငံပိုင်သတင်းဌာန KCNA ကကြေညာချက်ထုတ်ပြန်ပါတယ်။တောင်ကိုရီးယားသမ္မတအနေနဲ့မြောက်ကိုရီးယားနျူကလ িয়ার လက်နက်ဖြတ်သိမ်းဖို့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့အပေးအယူလုပ်တာဟာတိတ်ကိုခလီးဆန်လွန်းတယ်လို့ကင်မြွန်ဂျွန်းကဝေဖန်ပြောဆိုပါတယ်ကင်မြတ်မှတ်ချက်တွေဟာမသင့်တော်သလိုသိပ်ပြီးတော့အယူသင်မဲ့လို့လည်းတောင်ကိုရီးယားပြန်လည်ပေါင်းစည်းရေးဝန်ကြီးကပြောပါတယ်တောင်ကိုရီးယားကလာမယ့်သတင်းပတ်မှာစတင်မဲ့စည်းရေးလေ့ကျင့်မှုအပါအဝင်အမေရိကန်နဲ့ကာလာရှေချာဆိုင်းငံ့ထားတဲ့ပူးရဲစည်းရေးလေ့ကျင့်မှုတွေကိုပြန်ပြီးတော့စတင်နေပါတယ်ရှင်အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းမှာဟိန္ဒူဘာသာဝင်တွေရဲ့မွေနပ်ဖျားမနဆာပူဇော်ပတာပွဲကို၃ရက်ကြာကျင်းပနေပြီးတော့ဟိန္ဒူဘာသာဝင်ထောင်ထဲချီပြီးပါဝင်ဆင်နွှဲကြပါတယ်အတန်ဒီတာမှာရှိတဲ့ခမခရာဟိန္ဒူဘုရားကျောင်းရှိရာကိုအတီးမို့အကခုံတွေနဲ့အုပ်စုလိုက်ချီတက်ပြီးတော့ဆင်နွှဲကြတာပါဟိန္ဒူမွေနပ်ဘုရားမနာစာကိုယုံကြည်ကိုးကွယ်ကြတဲ့သူတွေစုဝေးပြီးတော့စိတ်ခိုစတဲ့တရိဆန်တွေနဲ့မွေနပ်ဘုရားကိုပူဇော်ကြပါတယ်ခန္ဓာကိုယ်တစ်ခုလုံးအနီအောင်ဆေးတွေနဲ့ချေသပြီးတော့ကခုံပူဇော်ကြတာလည်းဖြစ်ပါတယ်ဒီလိုပူဇော်ပတာခြင်းအဖြစ်နတ်ဘုရားမနာစာစီကနေစွန့်အင်နေရတယ်လို့ဒေသခံအများပြားကယုံကြည်ကြပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေနဲ့တောက်ချနေတိုင်းအပတ်စဉ်ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကိုတင်ပြပေးပါမယ်ရှင်။အခုရင်ဆုံးတော့ထိုင်းနိုင်ငံကမြန်မာပြည်သားဘောလုံးသမားတွေနဲ့တီထောင်ထားတဲ့ Saudi အပျော်တန်းဘောလုံးအသင်းနဲ့ဒီအသင်းမှာကစားနေတဲ့မြန်မာပြည်ကထွက်လာတဲ့လက်ရွေးစင်ဘောလုံးသမားတွေအကြောင်းကိုမှတ်ညွှန်းညွှန်းလွှင့်ဗန်ကောက်မြို့ကနေသတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့ပြင်နာကဖူဆယ်ဘောလုံးကွင်းလေးတစ်ခုထဲမှာဘန်ကောက်မြို့နဲ့အနီးနားကအပျော်ရန်ဘောလုံးအသင်းတွေထိုင်းပြည်ရဲ့မေရော်ဂျီမွေနေ့အမှတ်တရဖလားပွဲကစားနေကြတာပါဒီအသင်းတွေထဲမှာ Sorry Club လို့အမည်ပေးထားတဲ့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေနဲ့ဖွဲ့စည်းထားတဲ့အသင်းလေးလည်းပါပါတယ်ဒီအပျော်ရန်ကလပ်အသင်းလေးတွေကစားတဲ့ဘောလုံးပွဲမှာထူးခြားတာကတော့မမျှော်လင့်မဲမြန်မာနိုင်ငံကလက်ရွေးစင်ကစားသမားတချို့ကိုပါတွေ့ရတာပါပဲကျွန်တော်နာမည်ကတော့စက်ဖြိုးဝေပါမြန်မာပြည်မှာကံခဲ့တာရန်ကုန်ယူနိုက်တက်မှာကံတယ်မကွေးမှာကံတယ်ရှမ်းမှာကံတယ်ပေါ့ခုနိုင်ငံမှာဆိုတော့ခုမြန်မာနိုင်ငံရဲ့အလံကြီးဒီခြေဘက်မှာတက်ပြီးကံတယ်ကံချင်းနဲ့စိတ်ရတော့အပြည့်ပါပဲเนาะဒါပေမဲ့ဒီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီအားကြီးကတွေးဆနေတဲ့အလံလို့ကျွန်တော်တို့စိတ်ထဲမှာခံယူထားတဲ့အတွက်ဘလို့မှခံစားလို့မရတော့ဒီဘက်မှာလာကံတာမဟုတ်ညပတ်တီဆိုရင်တော်တော်နဲ့လည်းအိတ်မပြောဘူးဟိုဘယ်လိုပြောမလဲကျွန်တော်တို့အရွယ်ဆိုတာဘောလုံးကံတယ်ဆိုတာအတက်ရွယ်ရှိဆုံးကံရတာလေအတက်ရွယ်အကောင်းဆုံးအရွယ်မှာပါဒီမနိုင်ငံမှာပွင့်လင်းပြောလို့ရှိရင်ကျွန်လာလုံနေရတဲ့ပုံစံမျိုးပေါ့နော်ဘယ်သူမှတော့ဒီနေရာမှာမလာခြင်းပါဘူးဒါပေမဲ့ခုမြန်မာနိုင်ငံဆားလို့ရှိရင်တော့အများကြီးဒီမှာလူခွင့်အများကြီးရတယ်လို့ထင်လို့ပါဟုတ်ခုနိုင်ငံမှာလက်ရွေးစင်ဘောလုံးသမားတယောက်ဖြစ်ခဲ့ပေမဲ့အခက်ခဲတွေကြောင့်တိုင်းတစ်ပါးမှာအပျော်ရန်ဘောလုံးကစားသမားအဖြစ်တစ်ဖက်ကအလုံလုံရင်ရပ်တည်နေရသူကတော့ကိုပညာအောင်ပါမြန်မာပြည်မှာ National League မှာကျွန်တော်ဆောက်တန်းကစားတယ်တရားဝီကစားခဲ့တယ်ဗျဟန်တာဝီတို့ပါလို့ဒီမှာကစားခဲ့တယ်ဒီထိုင်းရောက်လာတဲ့အချိန်မှာတငယ်ချင်းနဲ့ရောက်လာတယ်အဲ့ချိန်မှာတငယ်ချင်းကပဲဒီက Sorry အတင်းလေးရဒီလိုမျိုးကစားသမားရင်းနဲ့ဖွဲ့စည်းထားတဲ့အတင်းကောင်းလေးတစ်သင်းဖြစ်လို့သူကကျွန်တော်ကိုချိတ်ပြီးတယ်အခုဆိုရင်တတိယကျွန်တော်တို့ဒီမှာဗျာဟိုလိုလေသေးမရှိတဲ့ပုံစံကျွန်တော်တို့ပံ့ပိုးပေးထားတယ်အဲ့တော့တတိယရှိမှကျွန်တော်တတိယတိုင်ဝန်ဝင်တဲ့အတင်းလေးကကျွန်တော်လည်းကစားဖြစ်တယ်ပေါ့သူများနိုင်ငံမှာအပျော်ရန်ကစားနေကြရပါမယ်မြမကုံဆောင်နိုင်သူတွေအဖြစ်တက်နိုင်သလောက်ကူညီသွားမှာဖြစ်တယ်လို့တော့ Sorry Club အသင်းပိုင်ရှင်ကပြောပါတယ်မြမဆိုတဲ့ပုံစံကိုဥစ္စာကိုကျွန်တော်အဲ့လိုမျိုးမြင်ကြတာပေါ့နော်အခုပြောရမယ်ဆိုမြန်မာပြည်တော်ခင်ပြနေတဲ့အချိန်မှာကျွန်တော်တို့ဝါသနာစင်းတဲ့ကလေးတော့ကျွန်တော်ပါပတ်ပူပင်းတယ်လဲကျွန်တော်တက်နေတယ်လို့ကျွန်တော်စီးတဲ့အီနဲ့အာနဲ့ကျွန်တော်ချွေးနဲ့စာနဲ့ကျွန်တော်တက်နေပြကျွန်တော်လုတ်ပေးပါပါတော့အဲ့လိုမျိုးပေါ့ဒီမှာနေပြီးတော့လိပွဲတွေဝေပေးတယ်တချို့ဒီထိုင်းအသေးမှာလိတူလိဝါလိတရီတို့သူတို့ကိုခေါ်မယ်ဆိုရင်
တကယ်လို့သူတို့ရွေးမယ်ဆိုကျွန်တော်ကအနောက်မှာကျွန်တော်ကပါလို့ပြင်နေတယ်အဲ့ဒါကျွန်တော်လို့ပြင်နေတဲ့ဘက်ကကျွန်တော်တော့ဆက်ပြီးစူးစမ်းပြီးလို့ပြင်ပါမယ်เนาะမြန်မာပြည်မှာဇွဲကပင်ရတနာဘုံအေယာဝရီနဲ့မကွေးအသင်းကြီးတွေမှာကစားခဲ့တဲ့လက်ရွေးစင်ကစားသမားတဦးဖြစ်တဲ့ကိုကိုဟင်းကတော့ပျော်ရန်အသင်းလေးမှာလာကစားပြင်မဲ့ကြွားချမှုတွေတော့အများကြီးကြုံရတယ်လို့လည်းဆိုပါတယ်ကျွန်တော်တို့ရှိရအပြော်နန်းတရားအပြော်နန်းနဲ့အောင်မတရားကွာတယ်တော်တော်ကွာတယ်ဒီမှာဟိုကွင်းနေစားရပြန်ဝဲကျင်းပါတာနောက်ပြီးတော့ဘယ်လိုပြောမလဲအပျော်ကန်ပြီးရင်မသိရင် professional ကန်ပြီးတဲ့ပုံစံအတိုင်းဒီမှာဆိုရင်ရမ်းမဖြစ်ဘူးသူတို့ထိန်းနိုင်တယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်အပျော်ဆိုရင်တော့ဒါအရင်တော့အခုနောက်ပိုင်းတော့တက်ပြီးတော့နဲသွားပါကြားတာအရင်တော့ဆိုရင်တော့တက်ကနေရှိရန်ဖြစ်မယ်ဘောလုံးကန်တာအပျော်ကန်တာတက်ကနေရှိရန်ဖြစ်မယ်အဲ့လိုမျိုးလေးပေါ့သူတို့အတင်းကိုရောက်လာတဲ့ကစားသမားတွေကိုတတ်နိုင်သလောက်တဆင့်ပြီးတဆင့်တက်ပြီးချိတ်ဆက်ကစားသွားနိုင်အောင်လဲစူးစမ်းဆောင်ရွက်သွားမှာဖြစ်တယ်လို့ Sorry Club ရဲ့မန်နေဂျာကိုအေးမင်းကပြောပါတယ်။သူတို့ဆိုရင်အခွင့်အလမ်းရှိတယ်လေ။တို့လက်ရွေးစင်ကစားသမားတွေရောက်လာတဲ့ဆိုမှသူတို့အခွင့်အလမ်းတွေရှိတယ်သူတို့ကသူတို့ဆက်စူးစမ်းမယ်ဆိုရင်လီထိုင်းရဲ့လီ1လီ2လီ3တွေပဲသူတို့ကရွေးချယ်ခံရတယ်ပေါ့။အဲတိုးတက်အောင်ဆိုရင်တော့ဒီလိုပေါ့ training မှန်မှန်နဲ့စီလုံးမှုမှုနဲ့စီလုံးနဲ့တွားရင်တော့ပိုဆင်ပြေတာပေါ့အဲ့ဒီနေ့ကကျင်းပတဲ့ပွဲမှာထိုင်းအသင်း6သင်းနဲ့ရှင်ပြိုင်ခဲ့ရပြီးနောက်ဆုံးဘိုလူပွဲအထိတက်ရောက်ခဲ့ပြီးတဲ့နောက်မှာတော့ရွှေဖလားကြီးကိုရခဲ့ပါတယ်ဒီလိုပဲတခြားပွဲစဉ်တွေမှာလည်း Sorry အသင်းဟာအမြဲတမ်းလိုလိုပထမဓမ္မမဟုတ်ဒုတိယဓမ္မမဟုတ်တတိယစုတစ်ခုခုတော့အမြဲတမ်းရယူနိုင်ခဲ့တယ်လို့လည်းဆိုပါတယ်ကုမွေးရဲ့ဇာတိမြေနဲ့ကိုယ့်ရဲ့ဘဝအတွက်ရင်းနှီးမြှုပ်နှံထားခဲ့တဲ့နိုင်ငံတစ်ခုရဲ့လက်ရွေးစင်ဘောလုံးသမားဘဝတွေကိုစွန့်ခွာခဲ့ကြရပါမယ်မျောလင့်ထားတဲ့တစ်ချိန်မှာတော့အမိမြေကိုပြန်ပြီးပျော်ပျော်ရွှင်ရွှင်ကစားကြခြင်းသေးတယ်ဆိုတဲ့ဆန္ဒတွေကတော့သူတို့ရင်ထဲမှာရှိနေကြဆဲပဲဖြစ်ပါတယ်ရှင် TVE TV သတင်းလွှာအစီအစဉ်ကို American ပြည်ထောင်စု Washington မြို့တော်ကနေတိုက်ထုတ်လင်းပေးနေပါတယ်ရှင်အခုဆက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်မတွေကိုမူရင်းအပေါ်မပြည့်ဥကျော်စင်တာကအကောင့်ထုတ်တင်ပြပေးထားပါတယ်ရှင်တော်ရရှိမှာကရုဘကဘာမီဒီယာတွေထဲမှာမြန်မာနိုင်ငံအကြောင်းသုံးသပ်ရေးသားနေရတဲ့ဝေဖန်ချက်တွေကပထမဆုံးပြောပြလိုတာကတော့ Tamados Outreach to Armed Organization Extending Olive Branch Tamro ကလက်နက်အဖွဲ့အစည်းတွေကိုဆက်သွယ်နေရဟာညီညာရေးကန့်ကန့်လာလားဆိုတဲ့ခေါင်းစဉ်နဲ့ Rashni Kupa ရေးသားတဲ့ဆောင်းပါးဖြစ်ပါတယ်အဲ့ဒါကတော့ orf.org မှာရေးထားတာဖြစ်ပါတယ်တမန်တော်ရဲ့ဖိတ်ခေါ်မှုအဖွဲ့အစည်းတော်တော်များများကစောင့်ကြည့်ဖို့သဘောထားကြပေမဲ့အဖွဲ့တချို့ကတော့လက်ခံခဲ့ပါတယ်တမန်တော်ဘက်ကဆွေးနွေးဖို့ကန့်လန့်လာတာလဲအဖွဲ့အစည်းကိုအခြေခံတယ်ဆိုတာနဲ့လူပုဂ္ဂိုလ်ကိုအခြေခံတယ်လို့သူကသုံးသပ်ထားပါတယ်စစ်တပ်ကြီးကဗိုလ်ချုပ်မှုကြီးမြောက်နိုင်က RCSS SSAS UWSA တို့ရဲ့ခေါင်းဆောင်တွေနဲ့အစည်းအဝေးတွေ့ဆုံနေတာပါဘာတွေလှုပ်ဆောင်မယ်ဆိုတဲ့အစည်းအဝေးအချက်အလက်တွေမပါသလိုတိုးတက်မှုကလည်းတစုံတရာမရှိလေတဲ့အတွက်ဒီလိုရဟာအနှစ်သာရကင်းမဲ့တဲ့အပေါ်ယံလိုရမျှတာဖြစ်တယ်လို့သုံးသပ်စရာဖြစ်နေပါတယ်တဲ့အခုဖိတ်ခေါ်ရတဲ့အကြောင်းရင်းသုံးခုရှိနိုင်တယ်လို့လည်းသူကထောက်ပြထားပါတယ်ပထမဖြစ်နိုင်တဲ့အကြောင်းရင်းကတော့စံကျင်အင်အားစုတွေပေါ်စစ်တပ်ကရဲရဲဆက်ဆက်နှိမ်နှင်းနှိကုတ်နေတဲ့ကိစ္စကိုဖုံးကွယ်ထားခြင်းလို့ဒုတိယဖြစ်နိုင်တဲ့အကြောင်းရင်းကတော့တိုင်းရင်းသားအုပ်စုတွေနဲ့ NUG အကြားတခါတိုင်းရင်းသားအုပ်စုတွေချင်းချင်းအကြားမှာသွေးခွဲခြင်းလို့တတိယအကြောင်းရင်းကတော့တဖက်ကရဲဆဲဆဲတိုက်ခိုက်နှိမ့်နေနေသလိုတဖက်မှာဆွေးနွေးဖို့ခေါ်လိုက်တဲ့အတွက်ကြောင့်ဒီဆွေးနွေးမှုမှာသူတို့အနေနဲ့အပေါ်စီးကနေထိုင်တယ်ဆိုတဲ့အတွက်ကြောင့်ဖြစ်မယ်လို့လည်းသူကသုံးသပ်ထားပါတယ်။ဘာပဲပြောပြောအခုဆွေးနွေးကရေရှည်တီမြဲမဲ့အပြစ်ခရဆဲရေးတစ်ခုတော့ပေါ်ထွက်လာနိုင်စရာအကြောင်းမရှိပါဘူး။စစ်ကောင်စီရဲ့ညဉ့်ဉန်းရေးဆွေးနွေးဖို့ဖိတ်ခေါ်တာကိုလက်ခံလိုက်ခြင်းအပြင်သူတို့ကိုတည်ဝင်းအသီးမှတ်ပြုပေးသလိုပဲဖြစ်သွားပါလိမ့်မယ်တဲ့။စစ်ကောင်စီရဲ့ Nation Building and National Unity နိုင်ငံတည်ဆောက်ရေးနဲ့အမျိုးသားညီညွတ်ရေးဆိုတာဟာလူနည်းစုတိုင်းရင်းသားတွေကိုခွဲခြားဆက်ဆံလက်အောက်ခံလို့သဘောထားရေးတာဖြစ်နေပါတယ်။တကယ်တော့တပ်မတော်ဟာသူတို့ကိုသူတို့ Guardians of the Unitary State တပြည်ထောင်နိုင်ငံကိုကာကွယ်ထိန်းသိမ်းသူတွေဖြစ်တယ်လို့ခံယူထားကြပါတယ်တဲ့။တိုင်းရင်းသားဒေသတွေကိုသူတို့နဲ့ဒန်းတူအနာခွဲဝေပေးဖို့လည်းသူတို့မလိုလားဘူးလို့ဆိုထားပါတယ်။လောလောဆယ်မှာမြန်မာတချို့ကတော့ NUG ကိုသူတို့ရဲ့တည်ဝင်အစိုးရအဖြစ်လက်ခံပြီးအနောက်နိုင်ငံအနေငယ်ကလည်းအလို့သဘောနဲ့ဆက်ဆံနေရပါတယ်။ဒါပေမဲ့လည်းနိုင်ငံတကာအတိုင်းအတိုင်းအနေနဲ့ Ukraine စစ်ပွဲကိုသာအဓိကအာရုံစိုက်နေရတဲ့အချိန်မှာမြန်မာနိုင်ငံရဲ့ဒီမိုကရေစီလိုလားတဲ့အုပ်စုတွေကိုလုံလောက်တဲ့အကူအညီပေးလာပါမလားဆိုတာစဉ်းစားစရာဖြစ်တယ်လို့သုံးသပ်ရေးသားထားပါတယ်ခင်ဗျာ။ The embrace between two forever friends Myanmar and Russia
မြန်မာရရှာထဝရမိတ်ဆွေနှစ်နိုင်ငံရဲ့ချစ်ကြည်ရေးဆိုတဲ့ခေါင်းစဉ်နဲ့ EN Story ရေးထားတဲ့သဘောထားအမြင်တော့ The Straits Times မှာဖော်ရပါတယ်ဒီနှစ်နိုင်ငံရဲ့ချစ်ကြည်မှုဟာထင်ရခဲ့တဲ့အဖွဲ့ဝင်နိုင်ငံတွေနဲ့ရုန်းကန်နေရတဲ့အာဆီယံအတွက်သတင်းစိုးပဲဖြစ်တယ်လို့စာရေးထားပါတယ်ဒီနှစ်နိုင်ငံပုံမနိကလာတာဘာကြောင့်လဲဒါဟာအာဆီယံအတွက်ဘယ်လိုကြေရိုက်ခဲ့မလဲဆိုတာကိုသူမေးခွန်းထုတ်ထားတာပါပထမမေးခွန်းရဲ့အဖြေကတော့ရှင်းပါတယ်တန်တမန်ဆက်ဆံရေးခိုင်မာစေဖို့လည်းနဲ့ရောင်းချဖို့နဲ့စွန့်အင်ကဏ္ဍဆိုင်ရာပူပေါင်းဆောင်ရွက်ဖို့အတွက်ပဲဖြစ်ပါတယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတရုတ်ထက်ရုရှားကိုအခုခါမှာပုံမူအားထားလာတယ်ဆိုတာသိကြပါတယ်ပြီးခဲ့တဲ့ဇွန်နဲ့ဇူလိုင်လအတွင်းမှာသူပြည်ပခရီးသုံးရင်ထွက်ခဲ့တာနှစ်ကြိမ်ဟာရုရှားကိုသွားခဲ့တာဖြစ်ပါတယ်တရုတ်နိုင်ငံရဲ့ဝန်ကြီးဝမ်ယင်ဟာဆိုရင်လည်းပြီးခဲ့တဲ့လကမဲခေါင်အစည်းအဝေးအတွက်မြန်မာနိုင်ငံကိုလာတာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့မတွေ့ခဲ့ပါဘူးတဲ့တနေ့အယောင်ဝယ်ကိစ္စကတော့ပူပြီးအရေးပါတဲ့ကိစ္စဖြစ်ပါတယ်မြန်မာစစ်တပ်ဟာနှစ်ပေါင်း30လောက်လက်နက်ဝယ်ယူနေခဲ့တဲ့တရုတ်တို့ရဲ့လက်နက်အကြီးအသေးကိုစိတ်မကျေနပ်ပါဘူးရုရှားကလည်းအစ်တောင်အရှာဒေသအတွင်းမှာအထူးသဖြင့်ဗီယက်နမ်ကိုလက်နက်ရောင်းချမှုစိတ်ကြဆင်းလာတဲ့အချိန်ဖြစ်နေပါတယ်စွန့်ရင်ဆိုင်ရာပူပေါင်းဆောင်ရွက်ရေးကိစ္စဟာလည်းပဲနှုတ်နှစ်ဖက်အကျိုးဖြစ်ထွန်းစေတဲ့ကိစ္စပါလုံစာအခက်ကြုံရတဲ့စစ်ကောင်စီကရုရှားရေနံနဲ့ရေနံကျဲစွန့်ရီကိုအားထားလိုနေသလိုနျူကလ িয়ার လောင်စာကိုလည်းစိတ်ဝင်စားနေပါတယ်တဲ့ရုရှားကမြန်မာနိုင်ငံကိုနျူကလ িয়ার လက်နက်ရရှိရေးအကူအညီပေးလိမ့်မလားမြန်မာနိုင်ငံမှာစစ်ခန်းထားရှိလိမ့်မလားဆိုတာတွေကတော့အလှမ်းဝေးပါသေးတယ်ဒါပေမဲ့လက်နက်ရောင်းချတာကတော့ပြည်တွင်းစစ်ကိုလောင်စာထိုးပင်းနေသလိုဖြစ်ပြီးဒီမိုကရေစီကိုပြန်သွားရေးအတွက်အလှမ်းဝေးစေပါတယ်ဒုက္ခသည်တွေပုံမှုများပြလာပြီးဆင်းရဲတွင်နက်လာစေပါတယ်ဘုံသဘောတူညီချက်၅ရပ်ကိုကင်ဆယ်ထားတဲ့အာဆီယံနဲ့မြန်မာစစ်ကောင်စီတို့အကြားအစိကဖို့လည်းပဲပုံမှုအလံဝေးစေနိုင်တယ်လို့ဆိုပါရယ်ဒေသရင်းမှာအမေရိကန်တရုတ်ပြန်ဆိုင်မှုပြင်းထန်လာနေချိန်အာဆီယံဟာအပြော့ပြီးမြန်မာအရေးကြောင့်လမ်းလွဲနေလို့မဖြစ်ဘူးစစ်ကောင်စီနဲ့ရုရှားတို့ကတော့အပြန်အလှန်အကျိုးပြုနေကြမှာဖြစ်ပေမဲ့အကျိုးဆက်ကတော့အစ်တောင်အာရှဒေသကိုမဆက်မသာဖြစ်စေပါလိမ့်မယ်လို့သုံးသပ်ထားပါရယ်ခင်ဗျာ Survival at any cost မြန်မာ generals move to cement powerရှင်နိုင်ရတဲ့ဘာမဆိုလုပ်မယ်မြန်မာစစ်ဘုတ်ချုပ်တွေအာဏာခံရရေးလှုပ်ဆောင်ရဲဆိုတဲ့ခေါင်းစဉ်နဲ့ aljazeera.com မှာ Thomas Cho နဲ့ Dominic Uru ရဲ့သုံးသပ်ချက်ကိုလည်းဆက်လက်ပြောပြတော့ပါတယ်။နိုင်ငံတော်အခွင့်အခံဆန့်ကျင်မှုတွေကိုမနှိမ်နှိမ့်နိုင်ဖြစ်နေတဲ့စစ်အစိုးရအကြီးအကဲဟာအာဏာဆက်လက်တည်မြဲရေးအတွက်သူ့ရဲ့လူရင်းတွေနဲ့အခိုင်အမာဖြစ်နေတဲ့စစ်ပွဲရေးလုပ်ငန်းရှင်ခရိုနီတွေကိုဖယ်ရှားတာတွေကိုဆက်လုပ်လာတာဟာသူရဲ့အနေအထားရင်းရင်ပြီးမလုံးကျွန်တော်ဘူးဆိုတာကိုပြသတဲ့သဘောဖြစ်တယ်လို့သူကသုံးသပ်ပါတယ်။အနာတီမြဲရေးအတွက်ဘာမှဆိုလို့မယ်ဆိုတော့သူရဲ့ထိတ်တန့်ဦးစားပေးကိစ္စနဲ့ပြည်ပရေးရမှာမှားရင်းသောဝင်ရောက်ဆွဲဖက်နေမှုတွေကြောင့်တိုင်းပြည်နဲ့ပြည်သူလူထုသာနစ်နာကြတယ်လို့ဆိုထားပါတယ်။ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူလေးဦးကိုကွပ်မြက်လိုက်တာဟာစီးအစွာအနေနဲ့သူတို့အလိုကြမဟုတ်ရင်တိုင်းပြည်အနာဂတ်အတွက်ဆွေးနွေးညှိနှိုင်းမှုတွေအားလုံးကိုပယ်ချလိုက်တာဖြစ်တယ်။ပြည်သူလူထုကို၆နှံ့ယုံတာမှာသူလူတွေကိုလည်းစတိပေးလိုက်တာဖြစ်တယ်လို့သုံးသပ်ရေးသားထားပါရခင်ဗျာခုနောက်ဆုံးပြောပြခြင်းတဲ့သဘောထားအမြင်တစ်ခုကတော့ engagement with Myanmar's hunter has failed မြန်မာစစ်ကောင်စီနဲ့ထိတွေ့ဆက်ဆံရေးအကြဆုံးသွားပြီဆိုတဲ့ခေါင်းစဉ်နဲ့ foreignpolicy.com မှာရမင်းဟင်းရဲ့ရေးသားချက်ပဲဖြစ်ပါတယ်ရစက်ကြံကြမှုတွေအချိန်မြင့်လာတဲ့အတွက်စစ်ကောင်စီနဲ့တွေ့နေစရာအကြောင်းရှိတော့ဘူးလို့ဆိုထားတာပါအနာသိမ့်ပြီးကြတဲ့ကပြည်ရန်ရေးကိုဥတီပြီးစစ်ကောင်စီနဲ့ဆွေးနွေးဖို့တောင်းဆိုမှုတွေရှိလာခဲ့ပေမဲ့အနာတီမြတ်ရေးအတွက်သက်ပြတ်မီးရှို့လုပ်ရတွေကိုသွေးဦးသွေးရန်ဖြစ်နေတဲ့စစ်ကောင်စီကရပ်တန့်လိုက်မှာမဟုတ်ပါဘူးတကြွလှုပ်ရှားသူလေးဦးကိုကွပ်မြက်လိုက်တာဟာလည်းပဲစစ်သားပြည်နိုင်ရေးကိုညှင်းပယ်လိုက်တာဖြစ်တယ်ကမ္ဘာအတိုင်းဝိုင်းအနေနဲ့တန်ငင်းတမန်ငင်းတွေရချိုးပန်းတာကျင်ညာချက်တွေထုတ်ပြီးတော့ဆုတ်ချနေတာတွေဟာလဟသပဲဆိုတာကိုသဘောပေါက်သိပြီလို့လည်းပြောထားပါတယ်ကျညာကျနိုင်ငံရေးနဲ့ဆွဲဆောင်ရေးဒီပလိုမစီတွေဟာစစ်ကောင်စီပေါ်ထိရောက်မှုရှိနိုင်မဲ့အစားနိုင်ငံတကာအတိုင်းဝန်ရဲ့ခွန်အားကင်းမဲ့မှုကိုသာပြသနေပြီးစစ်ကောင်စီရဲ့ရက်စက်ကြံကြုတ်တဲ့လူရက်တွေကိုရဲစေးတင်ပစ်နေခြင်းဖြစ်တယ်။တရုတ်နိုင်ငံတကာအနေနဲ့လေလုံးထွားနေမှုတွေပုံမူထိရောက်တဲ့နီလန်းတွေကိုစေချာချမှတ်လုဆောင်တင်တယ်လို့ဆိုထားပါရခင်ဗျာ။အဲ့ဒါကတော့ဂရုတပတ်နိုင်ငံတကာမီဒီယာတွေထဲမှာမြန်မာနိုင်ငံအကြောင်းသုံးသပ်ရေးသားနေရတာတွေပဲဖြစ်ပါခင်ဗျာ။ဒရင်မန်ရရဖို့အရေးကြီးတဲ့ဒီကနေ့ခင်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့ဒရင်မန်တွေရယူနိုင်ပါပြီ
လက်ပြားလေးနဲ့တစ်ချက်တောက်ယုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဆက်လန်းတွေ one click ကလုတ်တစ်ချက်နှစ်ယုံနဲ့ကမ္ဘာရဲ့ရက်ကအတန်တွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါအခုဆက်ပြီးတော့အသားချာနေတိုင်းပုံမှန်တင်ဆက်ပေးနေတဲ့ North Zin ရဲ့ Vlog Season ကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံချင်းမိုင်မြို့ကအကြီးဆုံးအစားအသောက်ဈေးကြီးကိုတွားရောက်ခဲ့တဲ့ North Zin ကဒီဈေးကြီးအကြောင်းကိုရိုက်ခုတင်ဆက်ပေးထားပါတယ်ရှင်။ဒီစားသောက်ပွဲတော်ကြီးက2022ခုနှစ်ဩဂတ်လ12ရက်နေ့ကနေ21ရက်နေ့ထိကျင်းပတဲ့ပွဲတော်ဖြစ်ပြီးတော့စားသောက်ဆိုင်ပေါင်း100ကျော်အစားအသောက်မျိုးပေါင်း1000ကျော်ရရှိနိုင်တဲ့နေရာလေးဖြစ်ပါတယ်ကျင်းပနေရကချင်းမိုင်မြို့ကကုံတိုင်းဖြစ်တဲ့ Central Festival ကုံတိုင်းမှာကျင်းပတာဖြစ်ပြီးတော့ညနေ3နာရီကနေည7နာရီထိဖွင့်လှစ်ထားတာဖြစ်ပါတယ်အဲ့ဒါအပြင်ကိုယ်တိုင်မီးဆဲစားကြည့်လို့ရတာတွေလည်းရှိတာမို့အစဉ်ကြိုက်လောက်တဲ့အစားအသောက်တွေကိုလည်းမီးကြည့်ပါသေးတယ်အစဉ်ကလက်လက်ဆက်ဆက်အသီးနှံတွေကိုပုံစိုက်ကြမို့သရက်သီးချစ်ချင်းလေးရဲ့ကျန်းရည်ရဲ့ဆော်လမွန်ငါးရဲ့ဝယ်စားဖြစ်ပါတယ်ဈေးတွေကလည်းခေါင်ခိုက်နေအောင်ဈေးမကြီးပဲနဲ့လူတိုင်းဝယ်စားနိုင်တဲ့ဈေးနဲ့ရောင်းချပေးနေတာကိုလည်းသတိချမိပါတယ ကျောင်းစားတဲ့စားသောက်ကုန်တွေမှာလည်းထိုင်းနိုင်ငံမှာမကြသေးခင်ကတရားဝင်ခွင့်ပြုလိုက်ပြီဖြစ်တဲ့ဆေးကြောင်းနဲ့ပြုလုပ်ထားတဲ့စားသောက်တွေလည်းရောင်းချပေးပါတယ်ပရီဇီဒန့်ကအတော်လေးကြည့်ပေမဲ့အမိုက်တွေကိုစနစ်တကျပြည့်ပြီးတော့တသက်ရှင်ရှင်စီကတ်နဲ့အစားအသောက်တွေကိုဝယ်ယူအားပေးတာကလည်းတူယူစရာတစ်ခုပါဒီစင်ကူသွားပြီးတော့ပေါ့နော်စစ်စစ်ကြိုက်တဲ့မုတ်တွေဝယ်စားတဲ့အစီအစဉ်တွေကတော့တော့ပါပဲဒီစင်ရဲ့ဒီအစားအသောက်ပွဲတော်ကိုသဘောကျမှလို့ယုံကြည်ပါတယ်စင်တော့နောက်ပတ်ပြန်လဲဆက်ပြီးကြအောင်နော်ဒီကနေ့အတွက် VOE TV သတင်းတော်အစီအစဉ်ကတော့ပါပဲရှင် VOE TV အစီအစဉ်တွေကိုနေ့တိုင်းည9နာရီမှအစီအစဉ်တစ်ကိုထည့်ထုတ်လင်းပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချင်းချင်းထမှန်ထုတ်လင်းပေးပါတယ် VOE TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်